တနိုင်ငံလုံးအပြည့်အရေပထမမူကြမ်းကိုသဘောတူညီခဲ့ပေမဲ့အချက်အလက်တချို့ကိုထပ်ပြီးဆွေးနွေးဖို့နောက်လကိုရွှေ့ဆိုင်းလိုက်ပါတယ်။ဥအောင်ကြီးသတင်းပေးပို့ထားပါတယ်ရှင်။2014ခုနှစ်ဧပြီလ5ရက်နေ့မှာရှင်းရနေ့ထိငြိမ်းချမ်းရေးစင်တာမှာပြုလုပ်တဲ့အပြည့်အရေမူကြမ်းဆွေးနွေးပွဲမှာခေါင်းစဉ်တွေကိုသဘောတူညီချက်ရပေမဲ့အထက်မှာပါတဲ့အချက်အလက်တွေပေါ်မှာဆွေးနွေးဖို့လိုနေပြီးနောက်လကိုရွှေ့ဆိုင်းလိုက်တာပါ။လာမယ့်မေလမှာကိုပိုင်ပြဋ္ဌာန်းခွင့်အပါအဝင်ဖက်ဒရယ်ပြည်ထောင်စုစကရက်တွေကိုဆက်လက်ဆွေးနွေးမှာဖြစ်ပါတယ်။ဘယ်လိုချက်တွေပြန်ဆွေးနွေးမလဲဆိုတော့အခုတို့အနေနဲ့တုံးချင်တဲ့စကလုံးကျွန်တော်တို့အနေနဲ့တုံးချင်တဲ့စကလုံးသူတို့အနေနဲ့လက်ရှိတိုက်ရိုက်လက်ခံဖို့ခဲ့တဲ့စကလုံးတွေကိုကျွန်တော်ပြင်ခဲ့မှာဖြစ်ပါတယ်။ဒီစကလုံးမျိုးလည်းအဲ့ဒီစကလုံးတွေထဲမှာကျွန်တော်တို့တိုင်းရင်းသားဖက်ကတုံးနေတဲ့တော်လှန်ရေးဆိုတဲ့စကလုံးပြီးတော့ကိုပိုင်ပြတ်ထိုင်ဖွင့်ဆိုတဲ့စကလုံးပြီးတော့ဖက်ဒရယ်ဆိုတဲ့စကလုံးဖက်ဒရယ်ပြည်ထောင်စုဆိုတော့ကျွန်တော်တို့ကခုနပြောထားပြီးပါပြီကျွန်တော်အဲ့ဒါမှာကျွန်တော်တို့ပြောထားတာတော့ကိုပိုင်ပြတ်ထိုင်ဖွင့်ဆိုတာလဲသမဒကကျွန်တော်တို့တိုင်းရင်းသားဒီလကမှာတဝင်းပေါ်ပေါ်ရမှာဒီစကလုံးကိုတုံးခဲ့ပြီးတယ်ဖက်ဒရယ်ရှင်နဲ့တမတကြီးကူတိုင်းကဖက်ဒရယ်စနစ်ကိုချီခံတော့ပြီးထောက်စုနိုင်ငံတော်ထူထောင်မယ်ဆိုပြီးတော့သူပြောပြထားပြီးသားဖြစ်ပါတယ်တော်လှန်ရေးဆိုတာလည်းကျွန်တော်တို့အနေနဲ့မိမိတို့လူမျိုးအတွက်ဒီပြီးထောက်စုအတွက်အလုံးလုံးနေတဲ့လက်နက်ကင်ဖွင့်ရှိတယ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ရဲ့ဝိသေသလက္ခဏာကိုပေါ်ပြဖို့အတွက်တုံးတာဖြစ်တဲ့အတွက်တို့အနေနဲ့စဉ်းစားလို့ရှိရင်ကျွန်တော်တို့တုံးချင်တဲ့စကလုံးအားလုံးဆင်ပြေမယ်လို့ကျွန်တော်တို့ပြောပြပါတယ်အပြစ်ကရစဲလက်မှတ်ရေးထိုးပြီးတာနဲ့တမတော်ဘက်ကစတင်တိုက်ခိုက်မှုတွေမရှိစေရဘူးရှိလာရင်ဥပဒေအရအရေးယူမယ်လို့ကာကွယ်ရေးဦးစီးချုပ်ကကတိပေးထားတယ်လို့မြမငင်းကြီးစင်တာကတောင်းရင်ရှိသူတူကပြောပါတယ်ကာကွယ်ရေးဦးစီးချုပ်ဘုချုပ်ကြီးမဲအောင်တိုင်ကဘာအမှတ်ကံချက်ရှိလဲဆိုတော့ဒီနေ့အပြစ်ခတ်ရစဲပြီးတာနဲ့အပြစ်ခတ်သူ့ဘက်ကမရှိစေရဘူးရှိခဲ့ရင်တရားဥပဒေအရစစ်တရားဥပဒေအရကျူးလွန်တဲ့သူတစ်ဖက်သားသားအရေးယူမယ်လို့ပြောပြီးအဲ့တော့ဒီဟာပဲလို့လို့ရတယ်တနက်ရှိနေတော့ခြေစံထွက်သွားလိုက်နော်တနက်တိုင်းတာလည်းမဟုတ်ဘူးdan and nyang su le kwet do set daw ni to chaw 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 ti ma le dia ga tat nai so ne paw ma no ma shi bu do ma shi daw bu so ma phet na ma shi daw de ni ya tan na ma shi ye ni အခုတစ်ချိန်ဆွေးနွေးပွဲဟာအစိုးရလွှတ်တော်တပ်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်တို့ပထမဆုံးတွေ့ဆုံပြီးအပြစ်ခတ်ရရေးမူကြမ်းကိုဝိုင်းဝန်းရေးဆွဲကြတာပါအရင်ကမပါတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၅ဖွဲ့လည်းပါဝင်ပါတယ်ကျွန်တော်အောင်ကြီးပါ